မင်္ဂလာပါခင်ဗျာဓမ္မမိတ်ဆွေများအားလုံးပဲမင်္ဂလာပါဒီကနေ့မှာတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ရွှေရကုန်ထပ်ပနာတိုက်ထဲကကြောက်ရွံ့ဖြစ်သွားတဲ့မောင်ကန်းဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးသွားခြင်းပါခင်ဗျာဒီအကြောင်းအရာလေးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လို့အရင်ဦးဆုံးလုပ်ပေးထားပါဦးခင်ဗျာပြီးနောက်မှာရှိတဲ့ notify bell လေးကိုလည်းနှိပ်ပေးထားပါဦးမောင်ကန်းလို့ဆိုလိုက်တာနဲ့ရွှေရကုန်ဘုရားထပ်ပနာတိုက်ထဲကကြောက်ရွံ့ဖြစ်သွားသူဆိုတာကိုမျက်လုံးထဲမှာပြင်းမြင်မိကြမှာဖြစ်ပါတယ်ဟုတ်ပါတယ်တကယ်တော့မောင်ကန်ကယူသားကျူးစားပြီးတော့ခွန်အားထက်မြက်သူဖြစ်ခဲ့ပြီးမြဲယတနာ၃ပါးကိုထင်းထင်းကာကွယ်စောင့်ရှောက်ရမယ်အစားအချစ်အတွက်နဲ့ကိုယ့်ဘာသာတရားကိုမကြံကောင်းမစီအားဆော်ကားမိတဲ့အတွက်ကြောက်ရွံ့ဖြစ်သွားရသူဖြစ်ပါတယ်မောင်ကန်နဲ့ပတ်သက်ပြီးတော့တိတိကျကျသမိုင်းအထောက်အထားမရှိတဲ့အတွက်အချောင်းအရာတွေကကွဲလွဲမှုတွေရှိနေနိုင်ပါတယ်ခင်ဗျဒီတခါမှာတော့အဲ့လိုစိတ်ဝင်စားစရာလဲကောင်းတံဝေကယူစရာလဲကောင်းလွန်လာတဲ့ရွှေကုံဘုရားသမိုင်းမှတ်တမ်းတွေကလူစွမ်းကောင်းမောင်ကန်အကြောင်းကိုလက်လန်းမိသည်မြစိတ်ဝင်စားပွဲရာရှာဖွေတင်ဆက်ပေးဖို့ပြင်ဆင်ထားပါတယ်နောက်တစ်ချိန်မှာလူစွမ်းကောင်းမောင်ကန်ဖြစ်နာမည်ကျော်လာမဲ့မောင်ကန်ကတော့အစပိုင်းမှာအင်မတန်ယူသားကြိုးစားသူတစ်ယောက်ဖြစ်ခဲ့ပါတယ်သူဟာရွှေကုံဘုရားမှာဘုရားပန်းရောင်းရင်းကဘဝကိုဖြူစင်စွာနဲ့ဖြတ်သန်းခဲ့ပါတယ်တနေ့သောအခါမောင်ကန်တယောက်ရွှေကုံဘုရားမှာပန်းရောင်းနေရင်ယသိကြီးတစ်ပါးဘုရားပေါ်တက်လာတာကိုဖူးတွေ့လိုက်ရပါတယ်အဲဒီနောက်ယသိကြီးကပန်းရောင်းနေတဲ့မောင်ကန်ကိုတွေ့တော့ယသိကြီးရဲ့စိတ်ထဲမှာသူ့အလုပ်ကိစ္စကိုကူညီပေးနိုင်မယ့်သူလို့တွေးမိပါတယ်ဒီလိုနဲ့မောင်ကန်စီကအကူအညီတောင်းဖို့သူ့အနားကိုရောက်လာပါတယ်ဘာယသိကြီးပန်းဝယ်မလို့လားဒါဆိုရင်တော့မဝယ်ပါနဲ့တော့ကျွန်တော်လူလိုက်ပါတော့မယ်သူ့စီကိုရှောက်လာတဲ့ယသိကြီးကိုမြင်တော့မောင်ကန်ကအခုလိုဆိုလိုက်တာပါဒီစကားကိုကြားတော့ယသိကြီးရဲ့စိတ်မှာသူ့ဆုံးဖြတ်တာမှန်သွားပြီလို့ထင်လိုက်တယ်ဒီလိုနဲ့မောင်ကန်ကိုအကူအညီတောင်းတဲ့စကားဆိုလိုက်ပါတော့တယ်လူလေးကိုဘာရသည့်အကူအညီတစ်ခုတောင်းချင်လို့ပါလူလေးကူညီနိုင်မယ်လို့လည်းထင်ပါတယ်ဘာရသည့်အဲ့ဒီကိစ္စအောင်မြင်ခဲ့ရင်လူလေးလည်းအကျိုးမရုပ်စေရပါဘူးဟုတ်ကဲ့ပါဘာရသည့်ကျွန်တော်ကူညီနိုင်မယ့်အရာဆိုကူညီပါမယ်အဲလူလေးကူညီနိုင်တယ်ဆိုတာသိလို့ဘာရသည့်ကလည်းအခုလိုအကူအညီတောင်းရတာပါကွယ်အဲ့ဒီနောက်မှာတော့ရသည့်ကြီးကမောင်ကန်ကိုရွှေကုံဘုရားပေါ်ကဂူကြီးတကူရှိရာကိုခေါ်ဆောင်သွားပါတယ်ဂူထဲကိုရောက်တော့မှဘာရတိရမေးလိုက်ပါတယ်လူကလေးရဲ့နာမည်ကဘလို့ခေါ်တော့ကွယ်တပည့်တော်မောင်ကန်လို့ခေါ်ပါတယ်ဘာရတိကောင်းပြီမောင်ကန်လူကလေးအဖပြောတဲ့အတိုင်းသေချာလို့ဘာရတိရပြောပြောဆိုဆိုနဲ့မောင်ကန်လက်ထဲကိုဆေးလုံးနှလုံးနဲ့အင်းပြားတစ်ခုပေးပြီးတော့မှအသေးချာခိုင်ထားလို့ဆိုလိုက်ပါတယ်အဲ့ဒီနောက်မှသူတားထားတဲ့စီဝိုင်းကိုပြလိုက်ပါတယ်ဘာရသည်ကဒီစီတဲ့ဝင်သားနဲ့မိထလောင်လိုက်မယ်ဒါပေမဲ့ဘာမှမပူနဲ့လူလေးလောက်ရမယ့်အလုပ်ကဘာရသည်ပေးထားတဲ့ဆေးနှလုံးနဲ့အင်းပြားကိုအနောက်ရက်ဒီပေါ်လာတဲ့အချိန်မှာပထမဆေးတစ်လုံးနဲ့ပြစ်နောက်တစ်ခုပေါ်လာရင်ဒုတိယဆေးတစ်လုံးနဲ့ပြစ်နောက်ဆုံးတတိယအချိန်အနောက်ရက်ပေါ်လာရင်တော့အင်းပြားနဲ့ပြစ်နားလေတယ်နော်ဟုတ်ကဲ့ပါဘာရသည်နားလေပါတယ်အေးဘာရသည်ပြောတဲ့အတိုင်းလူကလေးမလုပ်ဘူးဆိုရင်ဘာရသည်လည်းအသက်ဆုံးရှုံးရပြီးတော့လူလေးလည်းအန္တရာယ်ကင်းမှာမဟုတ်ဘူး။ဒါကြောင့်ခရူးဆိုင်ပါလူကလေး။အဲ့လိုသတိပေးစကားဆိုပြီးတဲ့နောက်တော့ယသိကြီးကစီဝိုင်းနဲ့ဝင်သွားပါတယ်။သူစီဝိုင်းနဲ့ကဝင်သွားတာနဲ့တပြိုင်နက်တည်းမိထတောက်ပြီးလောင်မာတော့တယ်။မောင်ကန်ကလည်းယသိကြီးအတွက်စိုးရင်ပူပန်စွာနဲ့ကြည်နီမိပါတယ်။အဲ့ဒီအချိန်မှာပဲဘေးပတ်ဝန်းကျင်မှာမိကိုလုံးကြီးတွေကြာလာပြီးတော့အဲ့ဒီမိကိုလုံးတွေထဲကနေကြောက်မက်ဖွယ်ရခေါင်းနဲ့တရေတွေထွက်လာပါတော့တယ်။မောင်ကန်ကလည်းမကြုံဘူးတော့စိတ်ထဲကအလွန်ကြောက်ရွံ့နေမိတယ်။သူဒီလိုကြောက်ရွံ့နေတဲ့အချိန်မှာပဲယသိကြီးကအသံနဲ့ကြီးနဲ့អော်လိုက်တယ်။မောင်ကန်မင်းဘာလုပ်နေတာလဲ။ဆေးလုံးနဲ့ပြစ်လိုက်တော့လေ။အဲ့ဒီတော့မှမောင်ကန်ကသတိဝင်လာပြီးလက်ထက်ကဆေးလုံးနဲ့ပြစ်လိုက်တဲ့အခါတရေကြီးပျောက်သွားပါလေ။အဲ့ဒီနောက်ဘလူးကြီးတွေပေါ်လာပြန်တယ်။မောင်ကန်လည်းဒုတိယဆေးလုံးနဲ့ပြစ်လိုက်ပြန်ပါလေ။ခဏအကြာမှာတော့ပါးလျရတဲ့အဝတ်တွေကိုဝတ်ဆင်ထားတဲ့အမျိုးသမီးတွေရောက်လာတယ်။အဲ့ဒီအမျိုးသမီးတွေကမောင်ကန်ကိုမြှူဆွဲကြပြန်တယ်။မောင်ကန်လည်းသူ့ရဲ့မာယာကြော်ခွင်းမှာသတိလွတ်မဲ့ဆဲဆဲလီယသိကြီးမှားထားတဲ့စကားကိုသတိရလိုက်တယ်။ဒါအနှောက်အယှက်တွေပဲငါစိတ်ပါသွားလို့မဖြစ်ဘူး။အဲ့ဒီနောက်မောင်ကန်ကလက်ထက်ကအင်းပြားနဲ့ပြစ်ပေါက်လိုက်ပါတယ်။ဒီတော့မှသူတို့လည်းပျောက်ပယ်သွားတယ်။ဒီအခါစီဝိုင်းထဲကမီးတွေလည်းငြိမ်းသွားပြီးတော့ယသိကြီးကပြန်ထွက်လာပါတော့တယ်။ဒီတော့မောင်ကန်ကသူ့ဂျေဇူးကြောင့်မလို့ဘာယသိလုံးမဲ့ကိစ္စအောင်မြင်သွားပြီလို့ဆိုပါတယ်။ကဲလူကလေး
Payati le logi jinsini, ami pamia dobi. Lulia alongo, yes one that is she did away. K. Luglia Jesu, Payati, Sate, and Nine. Lugli Luya Sutuku, Domio. Take your no Payati. Take your raba, Lugli. Kai. Lugli Luya Sutuku, Domio. Tiro Mangandia. Ama Changere, a mepitu, three yadware. Tai. A medoa, a medaku, darakuzuro. Ta bayang wing, aim was so piangeno. Amezagau, Mangan Bianle Chayang Lare. Ke, Payati. Payati Janogu, Luyazu, Town Surole, Tawaro Mabo. Inga Amea, Bayang Bin, Soto Bian Labu, Malite. Janomia Bianai on Swansong Biname. The good lady in a bizone, lying behind the Chong Lujinibia. And I'll beat another Mubayati. Tito weighs up your daughter, Bayati Giale. She and Nagagu, Jumian and Yanni Chile. Now be let it a good lady in a beaded lying behind Jong. Tidanga Toka, a Gigi, Yang Mabala. Tabi me ngakari adai, lain biangu mabiru le mabiru. Ili, pedenai mamale. Tadawaraku kandaku weli. Tabi dada kamata kapo. Arika ma baya di jiga. Atuizai jang tabi ente cha lai mi bale. Kau mi mongen. Lugli daunsu utari adai, baya di at lain biangu biba me. Tabi me lugli, baya di u gharita kuro bina hame. Era ma baya di a bina me. Pagri miale baya di, chino bina maare. Yerana domago, tiba so gamide alodio, maloba bulu, bayadu, gribezangue. Tiro manganga jibare. Ha! Talimia bayadi. Tanomu manganga payama, bayoni de gonga. Biro ame ujule, the ma aziwane, loka and jimwini dusro, taga tano de macakebabu. Sejaba bayadi. Tanomu yerana domago, tiba so gare alodi, maloba bulu, bayadu, gribibare. Tadugue, tadu, tadu. She would do be by a deshima, Lena by Pianque. Piavioso ne by a diga, let a chef wheel idea. A lay only dog bar dwabido, Mangayan let him a land a chong yonder would do like it. Kay Lugli, tired of the good lady in a BB's on it. Such a would he mean a song young, Sri Lampian Megwe. Yanu Mango Taikai Nandalu, D Lampiango Sinian Bido, Lugli Dwalu Yago, Natakalu, Biandan Dalu Yale. Jesu Chima Labare, by a di. Eh, the Kudo Tem Maya Ume. Yet another Doma Tiba saw Gami de Alodio, Malo Babulu, Bayadu, Beta Kariudo, Tiba Zigue. Elo Biobi Yadi Giga, Biaque Dwabare. K. Lambiano Nalate Jaubi. Palau Swamas on Santa G. Umabe. Manganga Aloduilu. Hey Lambian. Now hold down table, Buzan. Mangandia Lambiango CB, down table, Yau Dwabare. Ha, De Hobala, Nia Javi. Tasanji Ame. Me Ago should be Ingo Biame. Lalio Mangandia, Lanyan Bian Yarane, Miao only Yadalubo, a Miu Miu Santa Nimide. Me should be Sanji. Canada Rajan Bian Aswane. Go in Yabi attendant, Mibo Guta Lido. Tell me Bijan Udi Maye, the Mido, Sogazani, Uyenegu, Shalshi Dwabare. Payan the Mido let me Auga, Yodia Twalare, Mangango Miano, Alanaja Olaibare. Me Auga Twalare, Mangango Mianeka. Paying the media on meeting. Eh? Shanga Lula the Yella. Majaban and Namaro, Maunia Luda Seba. Tabian Shanga Mijidia Blue Twala. Taga di Luba Namaro. Alusu be of Chichang Kongsin, Manganga Shimbia Barore. Dina Maro Manganga, paying the media on Mimianjin Chimmy Dore at work. Chequen Pan Light Barry. Dumaga Lakan Lighty at work. Paying the media line Mangandu, Chichai Dwajabari. Atu Jumbio Yay no. Manga be in the middle of you, laying Biamo Denby, Kubielu, Pounding it and Gabari. Tee the ringo be in each arrow, a togo say so dwari. Taja, Mangango Sharpui, Pansy Labari. Tiaga the middle, Tuma, Mangane Yare, go, she need be pity a jaw. Camero go, go you, Biroma, shall tabarore. Gay, mommy. Nay at the middle, Amanda get chimney and Nurala. Manla babia. Namado Liu, Premia Shui Juma, Tabiro. Agarine ngong tamate, egan sense, chimia nula bare, a shivia. Tabi ngagurumye, a maino chama mekwe. Mamabia. Mame and I at the midogu, a manage mita, that win you, man. Mameno dambi ma buzo, tashide. Shirigong paya tabana taitega, yet an arigu, toya kuyubi. Now satazi. Dilu sata nange,
ငါကိုယ်တော်တိုင်မောင်မင်းနဲ့သမီးတော်ကိုလက်ထပ်ထိမ်းမြပေးမယ်။သို့မဟုတ်ရင်တော့မောင်မင်းကိုရာဇဝတ်သားအနေနဲ့သတ်မှတ်ပြီးသမီးတော်နဲ့မြေတော်ကိုဒီတသက်မတွေ့ရတော့ဘူးမှတ်ပြီးတော့ဒီစကားကိုဘုရင်သမီးတော်ကြားတော့ခမဲတော်ကသူတို့နှစ်ယောက်ကိုလက်မဆက်စည်းခြင်းလို့ဖရာဌာပနာတွေယူခိုင်းတာဖြစ်တဲ့အကြောင်းဒါကြောင့်ဖရာဌာပနာကိုမပြစ်မှားတဲ့ကြောင်းဆိုပြီးမောင်ကန်ကိုပြောပါတယ်။အေးငမတော်လေးသတိပေးတာလည်းမှန်ပါတယ်။ဒါပေမဲ့မောင်တော်နမတော်လေးနဲ့မခွဲနိုင်ဘူး။ပြီးတော့မောင်တော်ရဲ့ရင်သွေးလေးနဲ့လည်းမဝေးနိုင်ဘူး။အဲဒါကြောင့်မောင်တော်ငရဲကြီးကမှကြီးရော့မင်းတရားကြီးမိမ့်မာတော်မူတဲ့အတိုင်းပဲဒီအရေးကိုဆောင်ရွက်ရမှာပဲနမတော်။အဲ့ဒီနောက်တော့မောင်ကန်တယောက်လှရင်ပြန်ကိုစီးပြီးထွက်လာပါတော့တယ်မတွေ့တာကြပြီဖြစ်တဲ့မိခင်စီကိုမောင်ကန်တယောက်အရင်သွားလိုက်တယ်ရခင်ကသူတို့နေထိုင်တဲ့တဲဦးကလေးကိုရောက်တော့မိခင်ကြီးကသားပြည့်သူပြန်မလာတဲ့အတွက်လွမ်းလာကြပြီးသိဆုံးတာကြာနေပြီဆိုတော့ကိုလည်းသိလိုက်ရပါတော့တယ်အမေဆုံးပြီအမေဆုံးပြီအမေဆုံးတာငါကြောင့်ငါအမေအိုကြီးတယောက်ကိုဒီအတိုင်းပစ်ထားခဲ့တာငါတော်တော်မိုက်ပါလားမောင်ကန်တယောက်သူကြောင့်မိခင်ကြီးတေဆုံးသွားတာကိုတွေးလို့သူကိုယ်သူစိတ်နာသွားတယ်။အဲဒီနောက်တော့တရုတ်ပြည်မှာကြံရစ်ခဲ့တဲ့ဇနီးနဲ့ရင်သွေးလေးရဲ့မျက်နှာကိုပြန်လည်မြင်အောင်လာပါတော့တယ်။ငါဘဝမှာငါသိချရတဲ့အမေကိုတော့ဆုံးရှုံးလိုက်ရပြီ။တရုတ်ပြည်မှာကြံခဲ့တဲ့ငါဇနီးနဲ့သားလေးကိုတော့ငါထပ်ပြီးအဆုံးရှုံးမခံနိုင်ဘူး။ဒီတော့ငါတရုတ်ပြည်ရှင်ဦးတီဘွားကိုပေးထားခဲ့တဲ့ခရီးကိုတော့ငါတီအောင်လောက်ရလိမ့်မယ်။အဲဒီနောက်တော့ငမိုက်သားမောင်ကန်ကရွှေတကုံဘုရားကိုရောက်လာပြီးမြေရှိုးလိုက်တဲ့အခါဌာပနာတိုက်ကိုရောက်ရှိသွားပါတယ်ဌာပနာတိုက်အတွင်းကြာမင်းဖန်ဆင်းထားတဲ့ဓားဆက်ရည်ဆက်မီးဆက်လှန်ဆက်တွေကိုလှန်ရင်ပြန်အစွမ်းနဲ့ကြော်လွှားနိုင်ခဲ့ပါတယ်နောက်ဆုံးဌာပနာတို့အတွင်းစံတော်မြတ်နဲ့အတူယရနာပစ္စည်းတွေကိုတွေ့လိုက်ရတယ်အလိုမျက်စိချင်းလူမတက်အယောင်တစ်ဖြတ်ဖြတ်တောင့်နေတဲ့ယရနာပစ္စည်းတွေပါလားဓာရီကိုယူပြီးပြည့်ရှင်ဦးတီပေါင်းဆက်သပြီးတာနဲ့ငါနဲ့ငါဇနီးသားမယားတို့တသက်လုံးရွှေလက်တွဲလို့ရတော့မယ်။ကဲကြည်အားလာတယ်ကွာ။ယရနာပစ္စည်းတွေကိုသွားယူတော့မယ်။ဌာပနာထားတဲ့ယရနာတွေကိုယူဖို့ခြေလှမ်းလိုက်တဲ့အခါငါခြေတော်ကြီးလှုပ်လို့မရတော့ပါလား။သူ့ရဲ့ခြေတော်အောက်ကိုငုံကြည့်လိုက်တော့ခြေတော်တွေကကြောက်ဖြစ်နေတာကိုတွေ့လိုက်ရပါတယ်။ဟင်ဘလို့ဖြစ်တာလဲ။ငါခြေတော်ကြီးကြောက်ရွံ့ဖြစ်ပါပြီ။ကြောက်ရွံ့ဖြစ်ပါပြီ။တပြေးပြေးနဲ့ခြေများစီကနေဒူးကောင်းအထိကြောက်သားတွေဖြစ်သွားပြီးတော့လှုပ်လို့မရတော့ပါဘူး။ဟာလှုပ်လို့မရတော့အမလီကဲကြပါဦးကဲကြပါဦးမောင်ကန်တယောက်သူမှားသွားပြီဆိုတော့ကိုသိလိုက်ရတဲ့အချိန်မှာတော့အတော်လေးနောက်ကျသွားပါလေတပြေးပြေးနဲ့သူ့ခါအရင်အထိကြောက်ရွံ့ဖြစ်သွားပါလေအေးမိုက်မဲလာတဲ့လူကလေးရေအတန်ကြားရကိုကြည့်လိုက်တော့ဘာရသေးကြီးကိုတွေ့လိုက်ရတယ်မောင်ကန်လည်းအားတက်သွားတာပေါ့ဟာဘာရသေးကြီးပါလားဘာရသေးကြီးကျွန်တော်မျိုးကဲပါဦးကျွန်တော်မျိုးတကိုးလုံးကြောက်ရွံ့ဖြစ်ပြီးတော့တေဘဲဝင်ရပါတော့မယ်။ကဲပါအောင်ဗာရသည်ကြီးရဲ့။ဩအခုကတော့လွန်သွားပြီလူကလေး။ဗာရသည်လူကလေးကိုမကဲနိုင်တော့ဘူးကွ။ဒီလိုဖြစ်မှာကိုကြုံမြင်လို့လူကလေးစီကဗာရသည်ယတနာသုံးပါးကိုမပြစ်မှားဘူးခရီးတောင်းခဲ့တယ်လေ။လူကလေးကဗာရသည်ခရီးကိုဖောက်ဖြတ်တော့ကိုကျိုးနေရပြီပေါ့။ခွဲ့လို့ပါဗာရသည်ကျွန်တော်မျိုးကဲတင်ပါဗာရသည်။ကဲလူကလေးလူကလေးနောက်ဆုံးအချိန်မှာဘာရသည့်ကူညီနိုင်တာတခုပဲရှိတယ်။အဲ့ဒါကတော့တရဏဂုံစောက်တီဖို့ပဲ။လူကလေးအနေနဲ့လူကလေးအပြစ်တွေအတွက်မြတ်စွာဘုရားရှင်စီမှာတောင်းပန်ပြီးနောက်ဆုံးထွက်သက်မှာနှလုံးသွင်းကောင်းမှုသာဆုတောင်းပြီးတော့နောက်ဆုံးမှာတော့ဘုရားပစ္စည်းတွေကိုပြင်မာမိတဲ့အတွက်နောင်တရနေတဲ့မောင်ကန်တယောက်ကြောက်ရွံ့ဖြစ်သွားပါတော့တယ်။မောင်ကန်ရဲ့ကြောက်ရွံ့သူကတော့ဟောရီရွှေတကုံဘုရားရဲ့ဌာပနာတိုက်ထဲမှာရွှေတကုံဘုရားကြီးတည်ရှိနေတဲ့၍ဌာပနာဖောက်မဲ့သူတွေအတွက်စန္ဒမူနာပြအနေနဲ့တည်ရှိနေမှာပါရွှေတကုံဘုရားမြေအောက်လှန်ကူတဲကမောင်ကန်ကြောက်ရွံ့ဟာဆိုရင်ယနေ့ထိတန်ရှိနေစေဖြစ်ပါတယ်လောကီတန်ရောစင်တွေကြောင့်မကြံကောင်းမစီရာတွေကိုကြံစီလုတ်ကန်ပြီးတဲ့မောင်ကန်ရဲ့တမိုင်းချောင်းကတော့ရွှေတကုံဘုရားတမိုင်းမှာဒန်တာကြီးလိုလိုပါဇက်ရာဇဝတ်တစ်ခုအဖြစ်နဲ့ကြံရှိနေစေဖြစ်ပါကြောင်းတင်ဆက်လိုက်ရပါတယ်ခင်ဗျာအခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကတော့ရွှေတကုံဘုရားသမိုင်းထဲမှာပါဝင်ခဲ့တဲ့ကြောက်ရွံ့ဖြစ်သွားတဲ့မောင်ကန်ရဲ့အကြောင်းအရာလေးကိုတင်ဆက်ပေးသွားခဲ့တာဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်ယရနာ၃ပါးရဲ့ခုံကျေးဇူးကိုမမေ့လျော့ချဘူးဒီနေရာလေးကနေတိုက်တွန်းလိုက်ရပါတယ်။ဒီအကြောင်းအရာလေးကိုနားဆင်ပြီးရင်လည်းပဲကျွန်တော်တို့ရဲ့ channel လေးကို subscribe မလုပ်ထားရသေးဘူးဆိုရင်ဒီချိန်လောက်တော့ subscribe လေးနှိပ်ထားပေးပါဦး။အသစ်တင်တိုင်းမှာသိနိုင်ဖို့အတွက်ဗီနာကအချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ထားပေးခဲ့ဖို့ဒ
ထောင်ဆိုလိုက်ပါရစီခင်ဗျအခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုနားဆင်ကြကြရဲဓမ္မမိတ်ဆွေများအားလုံးပဲကာယစိတ်ဓာတ်အနှပြသောဒုက္ခတို့နဲ့ပြေဆုံးနိုင်ကြပါစေလို့ဆုမကောင်းတောင်းလိုက်ပါတယ်မြမပြည်သူပြည်သားအပေါင်းဘေးပြာလေးဝေးကွာလို့ချွင်လန်းချမ်းမြေ့ကြပါစေခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ